Ini kan buat sini bu Beli. Kau ada salon sebab tu memang le. Ayah ayah kau usah lah tu buat jaya. Cuma di yang jasa ni memang. Yang jasa ni memang cakap lah. Yang jasa ni memang. Tu mian ambil yang cukup lah. Okay. Adik kau lo. Memang mah usah mah. Yang jasa usah mah. Mungkin mulut halu mah. Yang jasa mulut halu mah. Jadi cenderung kau cakap lagi. Adik awak ni. Bayar masuk. Lepas ni ni dua lalu dua. Macam mana? Ayah mah sendiri mah. Relationship tu mah. Tengah jenis ni family mah. Lepas ni ni dua lalu dua. Pay mulu dah lalu bayar, pay mulu dah lalu bayar. Tapi demi dia di tahun ini, lebih kurang macam tu. Jadi, FM ni mana cari macam tu je ni, betul tak? Kau syarjun ni macam kau syarjun macam, kau sih macam kau jual macam, kau mesti macam kau tu macam kesal macam, ada macam ni ni, ada apa sih sih ni? Okay, BIC kita lor. Di ni bono, ini kat launch tu macam soalan, cara ni bono, cara ni buat BIC ni letak tu, lejar itu. Jaya kita lah, biar dia BNC ya, aku dia kono ane, lemon ane tengah je ni, kono ane, apa kali main pejaya, biar treasure ruah bono, kono dah tu, biar itu, dah macam ni lah, macam buat macam, kau minta sih buat lebih ni apa, ok lah, ayam bo, tengah lini sahli nai kau mana ya lumiu, ingat insurah macam bono, tengah ingat tiket ni lumiu mama bau, tapi kau luar macam macam, lalu dia cakap luar luar macam tu, tapi kau macam ni, cakap tu kau asin orang biu. ก้าก็ถ้าบอกว่าตัวเราก็ก้าวผมมาอีกแบบเยอะเลยอ่ะอย่างเงี้ยว่าเราก้าวไม่ใช่เด็กเช่นเดียวกันเช่นตัวเราก็ก้าวผมมาอีกแบบไอ้เราก้าจะตัวเองอะไรเยอะเชียก้าเลยเช่นช่วยก้าอย่างอะไรเยอะเปล่าไอ้เราไม่รู้เนาะจริงๆแล้วสุดท้ายก็เลยก้าวจริงๆแบบเราจะเรียนรู้สิ่งใจพิเศษก็รู้จักในกลุ่มเดียวกันเนี่ยพี่เราก็ ขอว่าจะเนี่ยก็รู้เลยก้าวก้าวเจ้าสุดเลยอ่ะเราอารมณ์ใจจังก็ทัวร์ราชีสุดเลยเนี่ยเว้ยเราลาแต่งก็ก้าวก้าวเจ้าสุดขอว่าจะนะงั้นงั้นว่าอ่ะแต่อันนี้เนี่ยสาวเราว่าสุดเลยใช่ไหมเนาะก็ทั้งเรื่องกูสวยเป็นสกาลีซีเราอารมณ์ยุ่งกันไงเช่นนี้ยันตรีอ่ะไอ้เรื่องว่าสุดเลยกูยังมาเลยไล่เข้ามาละมาเลยมาเนี่ยเปลี่ยนแล้วจงเนี่ยไล่ผู้เป็นแม่เลี้ยงสุดเลยเราคาชีอ่ะดูเรียนนี่เราเล่นคอร์ดทำรู้จักรู้จริ
ကျွန်တော်ကတော့ဘာလို့တွေ့လဲကိုယ်တိုင်ချင်းပြန်မှာတော့မလာအကုန်လိုက်ပို့မယ်ရှင်းနေလာကားပေါ်တန်ကားနဲ့ဆက်နေတက်စီကရဲ့ဈေးကြီးအဲ့အဲ့လိုမျိုးပေါ့နော်နောက်ပြင်းနေရမယ်ဆိုရယ်စိတ်လည်းရှိလို့ထက်ကအမြင်အကြီးကြီးကြိုက်တာအဲ့လိုတနည်းအားသွားလို့လူတွေအများကြီးတွေ့ရယ်အဲ့လိုပြန်ကြရင်တို့ကလည်းဟိုပြန်ရမှာအခက်အခဲတွေဖြစ်နေကြရယ်မယ်ကိုကားကလည်းမဆန့်ဘူးဆိုပြီးတော်တော်စိတ်
lo do do ni masan bo ya lo ga bo pye jet bi akon tin na tu ba ga ye he shop ba ye na me masan ya ye hun na ni na khna ni ba jet bi lo nu si mla si mla tet so lo tet khai na bo patama u song wa lo ngeng ngeng rong wa sa si ya ga the di toyota toyota better bo better sa si ya ho among kwa kwa jwan ne byo le tu mya ye jet ne byo la si ri ya chaw da ro no second lai su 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 ya lo yo twa ya di nya wo blaw ta ke ne twa mla เนี่ยแล้วมาสุดแล้วทําไมเนี่ยทําไมจ้าโอ้บล็อกมินิทบล็อกสเกตด้วยย่างตัวมาเลยสรุปไมค์นี่โตตั๊ดๆๆๆไปแล้วแท็กเนี่ยตัวอ่ะแท็กก็ดูกาโหเกมซ่อตัวโหลမျိုးป่ะเนาะไอ้โหลမျိုးมาว่าเราตัวจ่ายแท็กโฟนเนี่ยมาเกมเล่นไม่ชื่อเออดิฉันอ่ะดิอันนี้มันเป็นตัวไม่ชื่อป่ะเนาะเกมซ่อสุดแล้วกูเงินรอเกมนี่ยังซ่อไม่จริงอะไรนอกไปเกมเล่นไม่ซ่อไปตลอดตัวโฟนเนี่ยมาเกมไม่ชื่อหรอกเนี่ยนี่กูตั๊ดละลง
ကျွန်တော်ကတော့ဒီနေ့ပေါ့နော်အီဗီကအစ်လောင်းရှင်းတဲ့ဆိုပြီးမောင်းတာပေါ့နော်အဲကိုကအခုအဲပွဲတော်မှာဖြစ်ရှိတယ်နောက်မှလည်းဖြစ်ဖြစ်လမ်းမှာဘလို့ကချင်းများတော့မိတ်ကပ်လေးရမယ်ဆိုရင်တော့ပေးမှာထိုင်ပြီးမောင်းမယ်လို့လည်းရှိရဆိုပြီးမှာထိုင်မိတ်ကပ်လေးနဲ့ and မဟုတ်ဘူးကိုကအမြဲမောင်းနေတဲ့အချိန်ဒီမှာမှဒါရှိရင်ဘာလို့ရှိရင်အခုကြည့်ခဲ့တဲ့သမီးဆိုအိမ်တော်တို့လောင်းရဲ့အစီအစီအကုန်လုံးရှိရင်ဘာလို့ရှိရင်လမ်းမှာကမောင်းလေးဝါ ไอ้ไม่แกะได้อยู่แม้แกะได้ก็แล้วมากำมาเลยเลยนะเออกูเองเล่นม้องจินเลยกูเองเล่นไม่แกะเล่นจินเลยอะอย่าอารมณ์กูเองลุกขึ้นไปเลยอะอย่าอารมณ์ตะเบียนตะเบียนเนี่ยบ่เนาะมิสเตอร์บิงหลุมเลยไอ้หนูเลยเอาใจแกไอ้สึกกูยินน่ะเราไม่ชื่ออดิก็เราโกซี้จินเนี่ยกายมาโกซี้จินหลุมเนี่ยซี้จินเลยโกซี้จินหลุมเนี่ยอกลงคุณน่ะเป็นตัวเดียวแท้เบ้มาหมดโกซี้จินหลุมเนี่ยกูมีตาซูหลุมเนี่ยกูตะแกเนี่ยอกลงเต็มหวาจินเลยเอียเนี่
ကျွန်တော်ကတော့ဒီနေ့ပေါ့နော်အီဗီကအစ်လောင်ချ်တော့ပြောဆိုလို့မဟုတ်ဘူးနော်မိမအစ်စ်အဲ့အဲ့ဒါမျိုးလည်းထည့်ပြောစားအဲ့ကိုယ်တိုင်ကားမောင်းစီကားမောင်းတော့အရင်ကြိုက်တာအဲ့ဆက်ကြားလေးရောက်ပြောရဲဟဲ့မိမမောင်းတဲ့ကားရဲ့နေနေကြောင်ငါစီးဘူးတော့ရဲ့ငါအမြဲငါပဲမောင်းတာပေါ့နော်အဲ့လိုမျိုးပြောခဲ့ရတယ်အဲ့လိုတကယ်ကြောင်ရဲ့အဲ့လို dream တက်ချင်မရှိ
တစ်ခေါက်တော့ပဲလက်စည်းပွဲလူဆိုလို့ရှိရင်တော့အဲ့တစ်ခေါက်ကလည်းတော်တော်ဆန်ဆန်ဟိုဘက်ဒီဘက်အကူအချိန်မီတရားကိုသွားမယ်ခီးမျိုးစည်းပွဲလူတွေကတော့အမလေးကြက်လို့ကြက်တော့ကျွန်မတမတဲရောက်လာပြီးကြောက်လိုက်တာဆိုပြီးတော့လေအဲ့တော့ပေါ်ကြရဲပြောကြရဲအဲတော်ပြီနောက်ဆုံးမစီးရဲဘူးပြောတာပဲဒါပေမဲ့စီးကြတာပဲအဲ့ဒါအမြင်သွားနေတက်ကလေးတွေတက်မန်နေဂျာတွေတက် team တွေအကုန်လုံးကတော့တက်မောင်းတဲ့ကားကိုတောက်လျှောက်သူတို့စီးလာတယ်တက်မောင်းတဲ့ကားစီးပြီးတက်မောင်းတဲ့ကားကိုလုံးဝစီးလို့မရတော့ဘူးကိုချက်တဲ့ဟင်းစားပြီးသူများချက်တဲ့ဟင်းစားလို့မရတော့ဘူးပဲကားတော့ဘာကွာလဲလို့မေးကောင်းမေးလိုက်မယ်ဒါပေမဲ့တက်မောင်းတဲ့ကားကိုစီးပြီးတခြားလူမောင်းတဲ့ကားလုံးဝစီးလို့မရတော့အစင်ဦးမပြေကြတော့အဲ့လိုမျိုးတစ်ခါဖက်ရင်တသိန်း3000လို့ပေး1000လို့လေဖမ်းတာပေါ့အဲ့မဲ့အပွဲကိုသွားလို့ရှိရင်အမီရောက်ဖို့အရေးကြီးတဲ့အခါမျိုးတို့ဟိုဘက်ပွဲမှာအင်္ဂလိပ်50ရပဲဆိုတော့သူ2000ကျော်ရင်းရတာစဉ်းစားမကောင်းဘူးအပြည့်ရမယ်ကိစ္စနဲ့ရောသွားစီပွဲအောင်ကုန်စင်တာမဟုတ်ဘူးအဲ့ကြောင့်မှ easy တွေသဘောကျတာလေ easy ဆိုအဲ့ငါနောက်မန်လေးတော့ခုတ်တဲ့ခါကျလို့ရှိရင်စီပွဲဆိုသွားပြ6သိန်းလောက်ရှိတယ်ဆိုတော့ရှင် easy နဲ့သွားမယ်ဆိုလို့ရှိရင်ငါ6သိန်းတက်တာမယ်ဘောအဲ့အဲ့လိုမျိုးကစားတွက်တာဆိုတော့ဒီမိုင်းကျော်ရဲ့တသိန်းတော့လောက်ဆိုလည်းအမှန်ဆိုပေးချင်ကိုပိုင်စီးနေတဲ့ကားတွေလည်းရှိရပြီးတော့ဟိုကားဟိုကားဝယ်ဝယ်ရောင်းလဲလုပ်တယ်လေဝယ်လို့တဲ့ခါကျတော့အဲ့လိုဝယ်လဲရောင်းလဲကားတွေလည်းရှိရပေါ့နော်ဟုတ်ရှူတင်သွားရင်ဒီရှူတင်မှာဒီကားနဲ့ရိုက်တော့တစည်းဟဲ့လားပြီးတော့ခီးသွားရင်ခီးသွားနေကြကားတစည်းသက်ရှိတယ်တစည်းအများကြီးထည့်ပြီးတော့ဘလောက်ကီလိုအမြန်မောင်းမောင်းငိမ့်နေတဲ့ကားမျိုးအဲ့လိုရောပေါ့နော်စိတ်တိုင်းကြလှလှစီးလို့ရတဲ့ကားမျိုးဟိုကျွန်မကတိုက်တဲ့ကားမျိုးပေါ့ကျွန်မ assistant တို့မှလည်းဒီသူကျင်းတဲ့ကားပဲကျွန်မစီးရတာတော်ဒီကားအဆင်ပြေဘူးဆိုကျွန်မမစီးရဘူးเออดีแต่ดีเว้ยกว่าจะตุนะก้าวมาไม่ตื่นกูอ่ะรอชื่อมะล่ะตื่นมะล่ะเอ้ตั้วก้าวพอตะมามูตั้วซะลงยามเลยแลชอบกูตั้วจ๋าล่ะเนี่ยเราแลชอบอ่ะพอบัสก้าวมาแล้วเตะกูเลยเออบัสก้าวมาแล้วเตะกูเลยกูไปก้าวมาแล้วเตะกูเลยบัวอ่ะเอาไปตัดล่ะสออะส่งเตะกูเลยชิอ๋ออันนี้ไอ้สุดท้ายอ่ะเอมลีตัวนี้มาตื่นอ่ะตัวไม่ชิดอ่ะยังติดตาอ่ะเว้ยအလွတ်တက်လိုက်တာအိမ်တော်ကားတော့ဟာဆိုလို့ရှင်လဲတောက်ချောင်းလေးမရကြီးဆွဲကြိုးမရကြီးနှက်ကက်မရကြီးလဲဆွတ်ဆိုအဲ့တော့ပြောကြတယ်အဲ့ဒါရဆွတ်ထားတဲ့ဟာတော့မဟုတ်တော့ဘူးကျန်နေတဲ့ကြီးလိုက်ပြီတက်ဆက်ကြီးလိုက်ပြီကိုယ့်ကိုထက်ဆုချလိုက်ဒူရမ်ဒူရောပေါ့နော်အဲ့တော့ဆိုင်မှုလိုက်မင်းနေမသိဘူးအော် no လက်ဆွမာဒီမှာဆွမာလေဒီမှာမင်းလာဆောင်ရင်တော့ပြောထားတယ်လက်တချွေကိုမဆွတ်တတ်ဘူးလက်တချွေမှာလက်ဆွဆွစောင်းနေတယ်လို့ခံစားရလို့စောင်းဆောင်ရင်းနဲ့ကိုယ့်လိုကန့်လိုက်ရင်ဆွနေကြမဟုတ်လားမသိဘူးအမြင်ကိုက single ဆိုတော့လေလက်တချွေမှာဆွတာအသားမကြောက်လက်ကလေးမှာပြီးဆွတဲ့လူမျိုးပဲယူမယ်လို့ပြောထားတယ်စူးစားနေပါရဲ့စူးစားနေပါရဲ့တော့တနေ့လောက်တနေ့စားရဲဆိုစူးစားနေပါရဲ့ဒီကစိတ်ကြီးဖို့တဲ့အချစ်တွေကြီးဖို့လို့ရအဲ့လိုပဲမရှိပါဘူးအဲ့အဲ့လိုအိမ်မက်တွေ propose လုပ်မယ်ဆိုအိမ်မက်တွေမရှိဘူးအဓိကကချစ်နေဖို့ပဲလေကိုကလည်းစလို့စေပဲလုပ်လိုက်ပါလေအရာရာကိုကဥစားရတာသဘောကျတယ်ကျမဒီယောက်ျားစိတ်နဲ့မိန်းမယောက်ျားစိတ်နဲ့မိန်းမစိုက်လာယောက်ျားစိတ်နဲ့မိန်းမသူများပြောခင်ကြိုပြောတာဟုတ်တယ်အဓိကကတော့မိန်းမမှဥစားမယ်ယောက်ျားမှဥစားမယ်မိန်းကလေးမလို့ဒါလို့ပဲယောက်ျားမလို့ဒါလို့ရမယ်ဆို gender ခွဲခြားတာဒီတအားတိတ်အောင်နေပြီဘယ်ရမဆိုလုံနိုင်တဲ့သူကလုတ်သွားမကက်တတ်နဲ့အဲ့ဒါမှအဆင်ပြေမှာ relationship တစ်ခုမှပြီးပြီတကယ်ချင်းနေတဲ့ family မှာပြီးပြီလုံနိုင်တဲ့သူကလုတ်သွားအဖေမို့လို့ဒါလုတ်ပေးရမယ်အမေမို့လို့ဒါလုတ်ပေးရမယ်တာသမီးရတော့ဒီတောင်းဝင်လုတ်ကိုလုတ်ရမယ်ဆိုလို့ရှင်အဲ့ family မှာလည်းချနေမှာပဲတကယ်ချင်းတဲ့မလားကိုရှာကျွေးနေတဲ့အချိန်ကိုရှာကျွေးမယ်ကိုရှိတဲ့အချိန်ကိုကျွေးမယ်ကိုမရှိတဲ့အချိန်ကိုသူများကက်စားမယ်အဲ့ဒါမညို့ညင်းနဲ့အဲ့ဒါပဲရှင်းရှင်းလေးအကားလေးအမေအရင်ကြိုက်တယ်လေအရင်ကြိုက်တယ်အရင်ကြိုက်တယ် BIC ရဲ့ brand ကိုအစရဲရသဘောကျထားတယ်ဒီမှာ brand မှာပါပြီးသားဒီ EP မှာမဟုတ်ဘူးအချိန်မှဆိုလဲပေကျင်းထွက်တဲ့ရလဲအရင်ကြိုက်တယ်မှာပါတယ်ဒါပေကျင်းလည်းအရင်ကြိုက်တယ်ဒီနေ့ပေကျင်းလည်းပြန်ပြီး launch လုပ်မယ် Apple ဆိုလည်းပြန်ပြီး launch လုပ်မယ်ပြီးတော့ဒီ EV model အစ်စ်နှစ်ခုလည်း launch လုပ်မယ်အဲ့ EV အစ်စ် launch လုပ်မယ်နှစ်စီးရတစ်စီးကိုထပ်ဝယ်မှာဝယ်ဖို့ target နဲ့ကိုလာတာဒီပွဲကိုအဲ့ဆိုဝယ်မှာပါအဲ့အဲ့လေးလည်းဆက်ပြီးတော့အပေးပေးပါလို့အားလုံးလည်းအဲပေကျင်း showroom မှာပေကျင်း showroom မှာပြီးတော့ BNC showroom မှာတက်ကြည့်လို့ရပါတယ်ဟုတ် EMI တက်ရှင်အော် suit down လာအောင်မင်းမိသား brain ဖြစ်တဲ့အတွက်ဒီထက်မကဆက်လက်ပြီးတော့ပုံမကောင်းမွန်တဲ့အဲကွန်မစီရေအထုတ်ကုန်လေးကအမိုက်စားတွေထုတ်နိုင်ပါစေဒီ brand ကတော့အောင်မြင်မိသား BNC အောင်မြင်မိသားဖြစ်တဲ့အတွက်ကိုယ့်ရဲ့နိုင်ငံမှာရှိရဲအရှိရဲကိုယ့်ရဲ့ customer တွေအကုန်လုံးပို့ပြီးအဆင်ပြေတက်လို့လာရှိစေဖို့အတွက်ပေါ့နော်ပိုကောင်းတဲ့ကားတွေထုတ်ပေးနိုင်ပါစေလို့ပဲဆုတောင်းပေးပါရရှင်